United အတွက်အိမ်မက်ဆိုးအားလုံးပဲမင်္ဂလာပါခင်ဗျာ Manchester Football စုံကလေးပြန်လေးကြိုဆိုပါရီဒီဟာဒီမှာတော့ Manchester United အတွက်အကြီးမားဆုံးရန်သူဆိုရင်တော့ဒဏ်ပဒနာတွေကိုပဲပြရမှာဖြစ်ပါရီဒဏ်ပဒနာတွေကြောင့် United တို့ယာစီကြိုပွဲစဉ်တွေမှာကတည်းကလူမဆုံဖြစ်ခဲ့ရပါတယ်အခုယာစီတွက်ကြော်မှာလူပြန်ဆုံပြီးတော့ရလက်တွေပြန်ကောင်းလာပြန်တော့လေထပ်ပြီးတော့ထိုးနှက်ချက်တခုဖြစ်ရပြန်ပါတယ် Manchester United ရဲ့အထောင်တိုက်စီမှု Ramat Wiley ကဒဏ်ရာကြောင့်ပွဲစဉ်တချို့လဲချော်တော့မှာဖြစ်ကြောင်းသိရပါတယ်နာဒကယာစီကြိုကနေစတင်ပြီးတော့ကစားမတွေတယောက်ပြီးတယောက်ဒဏ်ရာရရှိခဲ့ပါတယ်။အသက်ခွေပြီးတော့ကစားမအင်အားဖြည့်ရင်တောင်းရောက်လာတဲ့ကစားမကဒဏ်ရာရကုန်ပါတယ်။ယာစီစမာရီယူနိုက်တက်ရဲ့အနောက်တန်းတစ်ခုလုံးနဲ့ကွင်းလက်ကစားမတွေဒဏ်ရာရှိသွားခဲ့ပါတယ်။ဒါကြောင့်တန်ဟက်ကကစားမရွေးချယ်ဖို့အတွက်ကန့်သက်ချက်တွေရှိလာခဲ့ပါတယ်။အထဲမှာဒုတိယဒဏ်ရာကစားမတွေပဲများပြားနေတဲ့အခါဖြစ်ပေါ်လာတဲ့ကွက်လက်နေရာတွေကိုဖားထေးဖို့လည်းခက်ခဲခဲ့ပါတယ်။ယူနိုက်တက်ရဲ့ရလက်တွေကပလိုင်းပေါင်းနဲ့ဖားကောက်ဘွားကိုရောက်ရှိခဲ့ရပါတယ်။ယူနိုက်တက်ကချန်ပီယံလိဂ်ကိုလည်းအုပ်စုဆင့်မာတဲ့အော်စရာကောင်းလာအောင်ထွက်လိုက်ရပါပြီ။လီမာရဲ့ရလက်တီဆိုးဝါးနေပြီးတော့နောက်ရာသီချန်ပီယံလိဂ်ဝင်ဖို့ကလည်းခက်ခဲနေပြန်ပါပြီ။ဒါမဲ့ဆောင်းရာသီပိတ်ရဲ့ကြော်လွန်ပြီးကာလာမှာတော့ယူနိုက်တက်အတွက်မျှော်လင့်ချက်ရောင်ကြီးပြန်လည်ပေါ်ပေါက်လာခဲ့ပါပြီ။လူပြန်ဆုံလာတဲ့အတင်းကနေယူနိုက်တက်တို့ရလက်ကောင်းတွေပြန်လည်ရရှိလာခဲ့တာဖြစ်ပါပြီ။အထူးသဖြင့်အသစ်ခေါ်ယူထားတဲ့တိုက်စင်မူလေးဝိုင်လန်ကဂိုးပေါက်တွေ့သွားခဲ့တာဖြစ်ပါပြီ။ဝိုင်လန်ကချန်ပီယံလိဂ်မှာ၅ဂိုးသွင်းယူထားပြီးမြေပရီးမီးယားလိဂ်အစားပိုင်းမှာရုံးကန်ခဲ့ရပါပြီ။ဒါမဲ့လည်းနောက်ဆုံး၆ပွဲမှာ9ဂိုးသွင်းယူထားပြီးတော့ပရီးမီးယားလိဂ်စံချိန်မှာတင်ခဲ့ပါပြီ။ဝိုင်လန်ရဲ့အသွင်းကိုရင်းနဲ့ယူနိုက်တက်လည်းအဆင့်6နေရာအထိပြန်ရောက်လာခဲ့ပါတယ်။ဝိုင်လန်ကယူနိုက်တက်ကိုနေရာရုံးကအတ္တလန္တာအသင်းကနေပေါင်82သန်းနဲ့ပြောင်းရွှေ့လာခဲ့သူဖြစ်ပါတယ်။အဲတုန်းကလည်းဝိုင်လန်ကဒဏ်ရာရနေခဲ့တဲ့အတွက်ပွဲဥဒ္ဒတ်ကိုနောက်ကျနေခဲ့ရပါတယ်။ဝိုင်လန်နဲ့ကြံ့ခိုင်မှုကတော့ပြဿနာရှိပုံပေါ်ပါတယ်။ဒီနေ့မှာတော့ Manchester United ကဝိုင်လန်ကကြွသားဒဏ်ရာရရှိခဲ့တဲ့အတွက်စနေနေ့မှာပဲကစားမယ့်ဖူအန်ရဲ့ပွဲစဉ်ကိုလွဲချော်အောင်ဖြစ်ကြောင်းထုတ်ပြန်ခဲ့ပါတယ်။ဒါရီမကာဒီမင်းနဲ့ဝိုင်လန်ကဒဏ်ရာကြောင့်နံပါတ်3မှတ်အနားယူရနိုင်ကြောင်းလည်းကြေညာခဲ့ပါတယ်။ဒါကစားမတွေ့ရောအတင်းအတွက်ပါထိုးနှက်ချက်တစ်ခုဖြစ်လာပါတယ်ပုံစံကောင်းရနေတဲ့ချိန်ကြားမှဒဏ်ရာရှိသွားတာကဝိုင်လန်ကိုအမြင်ပြန်လို့မရအောင်ချိုးထားတယ်လို့ဖြစ်နေပါတယ်ယူနိုက်တက်ဆေးဖွဲ့ကိုလည်းမေကွန်းထုတ်စရာရှိနေပြီးတော့ကစားမတွေဒဏ်ရာမှုများပြားနေတာကိုရှင်းချနိုင်မှုနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုအာရုံစိုက်ဖို့တွန်းအားပေးရမှာဖြစ်ပါတယ်ယူနိုက်တက်ရဲ့တော်ဖိုးဝင်ငွေကတော့ဝိုင်လန်ရဲ့ဒဏ်ရာရသတင်းနဲ့အတူစိုးရိမ်ရမှတ်ကိုရောက်ရှိခဲ့ပြန်ပါပြီယူနိုက်တက်ကစနေနေ့မှာရလက်ဆိုးဝါးနေတဲ့ဖူဟန်အသင်းကိုရင်ဆိုင်ရမှာဖြစ်ပါတယ်ဒါပြင်တော့ Manchester City နဲ့မလာ3ရက်နေ့မှာကစားဖို့ရှိတာကြောင့် Wildland က3ဘက်နားရမယ်ဆိုရင်တော့ဒီပွဲဥပါလွဲချော်ရဖို့ရှိနေပါတယ်။ United တွေတန်ရအိမ်မဲဆိုးကြီးကမပြီးဆုံးနိုင်သေးပေမဲ့ယာယီကုံနဲ့အထီတောင်နှိမ့်ဆက်နေတုန်းရှိပါတယ်။ကြည့်ရှုပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။